COVID-19 ကပ်ရောဂါနဲ့ဆရာနာသိမှုကြောင့်ရန်ကုန်ကဟိုတယ်483ခုနဲ့225ခုပိတ်ထားရတယ်လို့ဟိုတယ်နဲ့ခီးသွွာလာရေးဝန်ကြီးဌာနစီးရင်နေရသိရပါတယ်။စစ်ကောင်စီရဲ့ရန်ကုန်တိုင်းဟိုတယ်နဲ့ခီးသွွာလာရေးဝန်ကြီးဌာနမှညွှန်ကြားမှုဥညူအေးကတော့ဟိုတယ်တွေထပ်မလောက်ပိတ်ထားရတာကကိုဗစ်ရောဂါကြောင့်ယာယီပိတ်ထားရတာဖြစ်တယ်လို့ဆိုပြီးအာဏာသိမ်းမှုကိုတော့ညှို့ဆို့ခြင်းမရှိပါဘူး။ဒါကြောင့်တို့ဒီအဲ့နဲ့မလာဘူးမကိုက်ဘူးပေါ့နော်။ operate post ပါလေ။ operate ရဲ့ cost ကများပြီးတော့အဲ့နဲ့မလာတော့တို့ခဏနားလိုက်တဲ့ပိတ်တဲ့ဘောပေါ့။မကိုက်လို့ပိတ်တာတော့ပြန်ပြီးအဲ့နဲ့ပြန်ရတယ်ပြန်ဖွင့်မအောင်ယာယီပါပဲ။ဒီကလာဆိုတော့အဲ့နဲ့ပြန်ဆန်းကျင်ရတော့တို့ပြန်ဖွင့်မအောင်။ဝန်ထမ်းတွေ short ပြီးအသုံးစိတ်အနည်းဆုံးနဲ့လဲပတ်နေတာပြပကကယ်ဆယ်ရေးလေရင်နဲ့ပြန်လာသူတွေကို quarantine ဝင်နိုင်မှုဝန်ဆောင်မှုပေးတာစတဲ့နီလန်းနှစ်ခုနဲ့ဟိုတယ်ရင်ရက်တီနေတယ်လို့ဥညိုအေးကဆက်ပြောပါတယ်။ကိုဗစ်နဲ့အာဏာသိမ်းမှုဆိုတဲ့ဘေးဆိုးနှစ်ခုကြောင့်ခီးသွွားဧည့်သည်ကင်းမဲ့နေတဲ့အတွက်ပိတ်ထားရတဲ့ဟိုတယ်60ရာခိုင်နှုန်းရှိပြီးဖွင့်လာရတဲ့ဟိုတယ်တွေကလည်းရက်တီဖို့ခက်ခဲနေတယ်လို့ဟိုတယ်လုပ်ငန်းရှင်တွေစီကသိရပါတယ်။ပိတ်သိမ်းထားရတဲ့ဟိုတယ်တွေရဲ့ကျန်၅ဖွင့်အဆင့်ရှိဟိုတယ်ကြီးတွေလည်းပါဝင်ပြီးရန်ကုန်မြို့နယ်မှာရှိတဲ့ဆူလီရှန်ဂရီလာဟိုတယ်ကအာဏာသိမ်းတဲ့ဖေဖော်ဝါရီတရက်နေ့ကတည်းကပိတ်ထားတာပါ။ရန်ကုန်မြို့ကဘာကြီးဖျားလမ်းမပေါ်ရှိစီရူနာဟိုတယ်ကတော့ဖွင့်လှစ်ထားပေမဲ့ဝန်ဆောင်မှုအချို့ကိုရပ်နားထားတယ်လို့သိရပါတယ်။ကိုဗစ်ရောဂါကြောင့်နိုင်ငံတကာလေကြောင်းလိုင်းတွေဝင်ရောက်မှုပိတ်လိုက်တဲ့2020ခုနှစ်မတ်လမှစပြီးပြည်ပခီးတဲ့ဝင်ရောက်မှုအကန့်အသတ်ဖြစ်ခဲ့တဲ့အတွက်ဟိုတယ်တွေရပ်တည်နိုင်မှုလုပ်ငန်းလည်ပတ်မှုစရိတ်လျှော့ချလာခဲ့ရပါတယ်။ရရှိတဲခိုသူတွေပြည်ရင်းဧည့်သည်နဲ့ပြည်ပနိုင်ငံတွေမှကယ်ဆယ်ရေးလေယာဉ်နဲ့ပြန်လာသူအချို့ကိုဝန်ဆောင်မှုပေးနေပေမဲ့အကျိုးမြတ်လုံးဝမရှိဘူးလို့ရန်ကုန်မြို့ရှိထိပ်တန်းဟိုတယ်တစ်ခုဖြစ်တဲ့ချက်ထရီယန်ဟိုတယ်ရဲ့အထွေထွေမန်နေဂျာဒေါ်မေမျက်မုံဝင်းကမြန်မာနောင်းကိုပြောပါတယ်။ဟိုတယ်ရမျက်မိကလားဆိုချင်တာဟာဒီဟိုတယ်ကိုခွင့်ပြုနိုင်ရတယ်။အဲသူတို့ဟိုဘယ်လိုခေါ်မလဲအကျိုးခံတာဆိုအကျိုးမျက်မိရှိတယ်။ဒုံကအကျိုးမျက်မိကမရှိဘူး။ဟိုဆက်ပြီးတော့ဒီမတို့လက်မလျှော့ချင်ဘူးပေါ့နော်။ဆိုဟိုတယ်ကြီးဆိုတဲ့တလုံးကဒီ community ကိုလည်းသူကအများကြီးအကျိုးကောင်းသောအကျိုးပေါ့နော်။ပေးနိုင်တယ်လို့ယူကြည့်ပါတယ်။ဒီမတို့ဆက်ပြီးတော့လေဒီမတို့စူးစမ်းပြီးဆက်ပြီးကမ်းနေတယ်ပေါ့လေ။ရန်ကုန်ဟာပြည်ပဆိုင်ရာဝင်မောက်ထွက်ပေါက်ဖြစ်လို့နိုင်ငံသားဝန်ထမ်းတွေစီးပွားရေးလုပ်ငန်းရှင်တွေတဲခုံမှုရှိနိုင်သေးပေမဲ့ကမ္ဘာလှည့်ခီးသွားတွေကိုပိတ်မှတ်ထားတဲ့ပုဂံနဲ့အင်္ဂလိပ်ဟိုတယ်တွေကတော့အခြေအနေပိုဆိုးတယ်လို့ဒေါ်မေမျက်မုံဝင်းကဆိုပါတယ်ဟိုတယ်လုပ်ငန်းဟာကပ်ဘေးကြောင့်လုပ်ငန်းရပ်တဲ့အထိထိခိုက်ခဲ့ရပြီးနိုင်ငံရေးမတည်မငြိမ်မှုတွေကြောင့်လည်းခြားစီးပွားရေးလုပ်ငန်းတွေနီးတူတက်ရောက်မှုရှိတယ်လို့သူကစပြောပါတယ်2022မှာတကမ္ဘာလုံးအတိုင်းအတာနဲ့ခီးသွားလုပ်ငန်းတွေပြန်စနိုင်မယ်လို့ခန့်မှန်းထားတဲ့အတွက်နိုင်ငံတကာမှာကိုဗစ်ကာကွယ်ဆေးထိုးခြင်းကန့်သက်ချက်များဖြေလျှော့ပေးခြင်းတွေစတင်ဆောင်ရွက်နေပြီဖြစ်ပေမဲ့မြန်မာနိုင်ငံမှာတော့ဆေးရနာတည်မှုကြောင့်နိုင်ငံရေးမတည်မငြိမ်ဖြစ်ပေါ်နေတာပါနိုင်ငံတကာမှာခီးသွွားလုပ်ငန်းတွေပြန်ဆဖို့မျှော်လင့်ချက်ရှိနေပေမဲ့မြန်မာနိုင်ငံမှာတော့နိုင်ငံရေးအပြောင်းလဲနဲ့အတူလုံခြုံရေးဆိုင်ရာပြဿနာတွေရှိနေတဲ့အတွက်ခီးသွွားကဏ္ဍအနေနဲ့အာဆီယံဆင်နိုင်ငံမှာနောက်ဆုံးဆင်သာရှိတယ်လို့မြန်မာနိုင်ငံခီးသွွားလုပ်ငန်းရှင်များအသင်းမှတာဝန်ရှိသူတဦးကပြောပါတယ်ကျွန်တော်တို့ကဒေတာလုံးနဲ့မတူတာနိုင်ငံရေးကောင်းလာမှုနဲ့ပြုပြီးတော့နိုင်ငံရေးပြဿနာတွေဖြေရှင်းနေရတယ်ကျွန်တော်တို့မှာပေါ့နော်အခုဆိုဒေတာတွေမှာလုံခြုံရေးဒီနိုင်ငံတွင်းလုံခြုံရေးပြဿနာတွေပါဒါပေါ်ပေါက်လာပြီဆိုတော့ဒီလုံခြုံရေးတွေလည်းဆိုတော့ဒီကောလုံငန်းကဆယ်နိုင်ငံမှာကျွန်တော်တို့နောက်ဆုံးကနေတော့ကျန်နေတော့မယ်အခုကပေါ့နော်ပြီးတော့လင်းလာတော့2020နှစ်ထဲမှာဒီကောပြန်ဆနိုင်မယ်လို့ကျွန်တော်တို့ပြောလင်းကျင်ပါတယ်ပြောလင်းပါတယ်ဒါပေမဲ့လက်ရှိမှာနိုင်ငံအခြေအနေကဒါဖြစ်နေတယ်ဆိုတော့ဒီကောလုံငန်းမျှော်လင့်ချက်ကျွန်တော်တို့ပြည်ထဲမှာနေတဲ့လုံငန်းရှင်တွေမျှော်လင့်ချက်မဲ့တယ်သာဘုံမင်းတို့ကဒေချီမမဒီပြဿနာပြီးမယ်လို့မထင်ပြီးမယ်လို့မမြော်မနိုင်ဘူးမခံမနိုင်ဘူးခီးသွွားကဏ္ဍမှာခီးသွွားလုပ်ငန်းအလန်းညွန်ဟိုတယ်တည်ယူပို့ဆောင်ရေးစားသောက်ဆိုင်နဲ့အမှတ်တရပစ္စည်းရောင်းဆိုင်အထိဆက်နွယ်နေပြီးနှစ်စဉ်အမေရိကန်ဒေါ်လာ4ဘီလီယံနီးပါးဝင်ငွေရှိတယ်လို့ခန့်မှန်းတွက်ချက်ထားကြောင်းသူကဆိုပါတယ်အခုတော့အဲ့ဒီဝင်ငွေတွေစီးဆင်းမှုမရှိတော့တဲ့အပြင်လုပ်ငန်းတွေပါရပ်ဆိုင်းနေပြီးရန်ကုန်ရှိခီးသွွားလုပ်ငန်း3000နဲ့9ခုသာဖွင့်လှစ်ထားကြောင်းစစ်ကောင်စီရဲ့ဟိုတယ်နဲ့ခီးသွွားလာရေးဝန်ကြီးဌာနမှသိရပါဗျ။ကိုဗစ်ကရောဂါနဲ့အာဏာသိမ်းမှုဖြစ်စဉ်ကြောင့်ခီးသွွားလုပ်ငန်းတိတိတသာအထိနာနေပေမဲ့စစ်ကောင်စီကတော့ခီးသွွားလုပ်ငန်းတွေဖွံ့ဖြိုးတိုးတက်ရန်ခေါင်းစဉ်နဲ့ညှိနှိုင်းဆွေးနွေးပွဲတွေပြုလုပ်နေကြောင်းမကြာခဏသတင်းထုတ်ပြန်နေပါတယ်ခင်ဗျာ။